လောကမှာနည်းနည်းလေးနမယ်ရပြီးတော့အောင်မြင်နေတဲ့အချိန်ကလက်ခုပ်တန်အနေချင်းနေမယ်ပေါ့နော်ဝိုင်းပြီးတော့ဗလိန်းကြတဲ့အခါမှာအစင်းကိုဘိန်းတက်ပြီးတော့ဝိုင်းတုံးမဲ့သူကအယမ်းများပါတယ်ခံစားခဲ့ရတာပေါ့လေဘာဖြစ်လို့လဲဆိုတော့လူဆိုတာကတော့လေဘက်ကွန်းမန်တော့ပဲလိုချင်မှမလဲလीနော်မော်ရယ်တနေတက်တော့ကဂျက်စီကခလေးလေးပေါ့လေဒါပေမဲ့ဒီတိုင်ပွဲပြန်ပြီးရဲ့နောက်ပိုင်းမှာမော်ရယ်ကယ်မီပွဲအဓိကပေါ့နော်အဓိကမော်ရယ်ကယ်မီ join ပြီးရဲ့နောက်ပိုင်းမှာတော့ဂျက်စီကတော့ဟိုပြိုင်မပြိုင်ခင်ဂျက်စီနဲ့ပြိုင်ပြီးဂျက်စီနဲ့အများကြီးပြောင်းလဲသွားပါတယ်အဲဂျက်စီကပေါ့နော်အရင်တုန်းကငငယ်တော့ဒီငငယ်လေးကတော့ပေါ့ဒီတော့ခဏလေးစီးရအောင်နော်တော့ခဏစီးလို့မတော်ခင်အချိန်လေးကနေပြီးတော့အိမ်မှာအဲ့လိုတော့ခဏလေးစီးပြီးတော့လမ်းလျှောက်တယ်ဘာရမဟုတ်ဘူးနော်အဲ့လိုလျှောက်နေရနေပြီးတော့တကယ်ဝါသနာပါတာဂျက်စီကကြောအဆိုးဆိုးတာဝါသနာပါသချင်းဆိုးတာဝါသနာပါရဲ့အဲပြီးတဲ့အခါကျတော့မော်ရယ်လုံးဖို့ကတကယ်တော့အစီအစဉ်လုံးဝမရှိဘူးမရှိတဲ့အချိန်မှာပေါ့ဒီဆယ်ရအောင်ပြီးတော့ဒီတက္ကသိုလ်တက်နေနေပါအဲဂျက်စီကအရင်တော့လူရမ်းကြောက်တယ်လူကြားရဲတိတ်မသွားရဲမသွားရဲတော့ဟိုအဲလေးမယ်ပေါ့နော်လေးမယ်အင်တာဗျူးဖြေဖို့ဆိုပြီးတော့အဲ့အင်တာဗျူးဖြေဖို့အတွက်လူရောတိုးရအောင်လို့ဆိုပြီးတော့ talent summer ရဲ့ချေမိုးရှိမှာအဲအိမ်ကနေပြီးတော့သွားတက်ခိုင်းရနေပြီးတော့အဲ့မှာဟဲ့ရေကြီးကအရှိကြီးပဲမော်ဒယ်လောက်ပါလားဆိုပြီးတော့အဲ့လိုမျိုးပိုးဝင်သွားပါတော့အဲ့ခရေကနေပြီးတော့ဒီဘက်နူပညာလမ်းကြောင်းမော်ဒယ်လဲဟိုစပြီးတော့ရှောက်ဖြစ်တာပါဟုတ်အဲ Jessie ကJessie ဘောမှာပေါ့နော်ကံကောင်းတယ်လို့ပဲပြောရမှာပေါ့ Jessie ပါအလုပ်ပဲလုပ်လို့အိမ်ကဖေဖေနဲ့မမေရဲ့အတော်လို့အကုန်လုံး Jessie ကမိဘရဲ့အကုန်လုံးက supporting အပြည့်ပေးတယ် Jessie ထက်ကိုပို့ပြီးတော့အိမ်ကအရန်တက်ကြကြတယ်ပေါ့နော် Jessie ကတစ်ခါကြာဟာမလုံချင်တော့ဘူးဒီဟာကြီးကအရန်စိတ်ပင်ပန်းနေပင်ပန်းရတယ်လို့ပြောလို့ရှိရင်အမြန်အားပေးရ Jessie ရဲ့မိသားစု Jessie ရဲ့မိဘရဲ့ပေါ့နော်အမြဲတမ်းအနောက်ကလည်းတကားကောက်လိုက်တယ်မေးကြီးဆိုလို့ရှိရင်အမြဲတမ်းပေါ့နော်ဂျက်စီဒီအဲဂျက်စီကဒီဆယ်တန်းအောင်မီးကစားဆယ်တန်းအောင်မီးကစားခြင်းတွေကဒီလောကရဲ့အဆောက်ဝင်တာဆိုတော့အဲအဲ့ကတည်းကမမီးကအမြဲတမ်းတောက်လျှောက်လိုက်တယ်အမြဲတမ်းပေါ့နော်အမြဲအနာနေပြီးတော့အမြဲလိုက်ပြီးစောင့်ရှောက်ပေးရဲ့ပေါ့အခုချိန်ထိလည်း supporting လုပ်နေတော့မှာပဲဒီလောကရာတော့သိတဲ့အတိုင်းပဲလေအများကြီးပဲပေါ့နော်ကိုယ့်ကိုသဘောကျတဲ့လူရှိသလိုသဘောမကျတဲ့လူလည်းရှိရဲကိုယ့်ကိုဝိုင်းပြီးတော့ချီးတူးတဲ့လူရှိသလိုလည်းအဲကိုယ့်ကိုဒီလိုမျိုးကြောက်ခဲကိုတွန်းချပေးမဲ့လူလည်းရှိရဲပေါ့တကယ်တမ်းကျတော့ကိုယ်ဒီလောကမှာနည်းနည်းလေးနမယ်ရပြီးတော့အောင်မြင်နေတဲ့အချိန်ကလက်ခုပ်တန်အနေချင်းနဲမယ်ပေါ့နော်အဲနည်းနည်းလေးအမားလေးတစ်ခုလုံးမိလို့ဒီလိုမျိုးဒီလမ်းလေးနဲ့လဲဆော်မိလို့ပေါ့ကိုယ်ဝိုင်းမျိုးဗလိန်းကြတဲ့အခါမှာအားပေးတဲ့သူကအရန်နေပြီးတော့ဒီလိုမျိုးဘယ်လိုပြောမလဲအစင်းကိုဘိန်းတက်ပြီးတော့ဝိုင်းတုံးမဲ့သူကအရန်များပါတယ်တကယ်ကျစီကအရင်တော့တော့မသိဘူးပေါ့နော်ကိုယ်တိုင်တကယ်ကြုံလာတဲ့အခါကျောင်းမှာပဲလက်တွေ့တိခဲ့တာပေါ့နော်အဲ့တုန်းကကျတော့ဟိုနည်းနည်းလေးခံစားခဲ့ရတာပေါ့လေဘာဖြစ်လို့လဲဆိုတော့ဟိုလူဆိုတာတော့လေဘက်ကွန်းမန်တော့ပဲလိုချင်မှမလဲလीနော်ကိုယ်အဲကောင်းတယ်ဟိုကောင်းတဲ့ချီးကျူးရဲ့ကွန်မန့်ပဲလူတိုင်းကလိုချင်ကြပါအကောင်းပဲလိုချင်ကြပါပဲပေါ့နော် positive ပဲလိုချင်ကြပါပေါ့တကယ် negative လိုမျိုးကွန်မန့်တွေရလာတဲ့အခါမှာကြောက်လေတော်တော်ကြီးကိုဖျက်ကျော်ခဲ့ရပါတယ်အဲတော်တော်ကြာကြာအထီးုံကအဲ့ဒီ trauma ကြီးကမပြောက်ဘူးအဲ့လိုမျိုးပေါ့နော်အမ်ပေါ့နော်ဟိုဂျက်စီကကြောက်တူဦးတီတော်သမီးဖြစ်တယ်ပြီးတော့အမျိုးရဲမှာလည်းအဲ့လိုမြီးဦးလိုသဘောမျိုးဆိုတော့အဲကိုယ်ကိုပဲဝိုင်းပြီးတော့ဟူးမုန်ပြီးတော့အဲ့လိုတခုခုဆိုလို့ရှိရင်သိရမလားအဲကိုမျက်နာကိုပဲကြည့်နေကြတာပေါ့နော်မိသားစုကလေဂျက်စီအဲ့လိုမျိုးအဲ့လိုအလုပ်တွေပါလေလှုပ်လို့အိမ်ကိုပြန်လာပြီးအဲအိမ်ကိုဆောက်ဝင်ကြတဲ့အဖိုးရှိစဉ်အခါကြတဲ့ပေါ့နော်အဖိုးကအဆပေါ့အဲဟိုအိမ်ကိုကိုပျော်ပြီးတော့ဝင်လာပြီဆိုလို့ရှိရင်ကွာသူတို့ကလည်းအကုန်လုံးပျော်ကြရယ်ဝမ်းသာကြရယ်ကွာဒီလားဒီနေ့အဆင်ပြေလားပါညာပေါ့ကိုနည်းနည်းလေးစိတ်ညစ်เสียရှိခဲ့တဲ့အပြင်မှာပေါ့နော်အဲ့လိုအလုပ်မှာအဆင်မပြေခဲ့ဘူးဆိုလို့ရှိရင်အဲဂျက်စီတခုခုဖြစ်တာအဲမျက်နာနည်းနည်းလေးညှိုးနေရတယ်အိမ်ကအဖိုးကအစာအကုန်လုံးပေါ့နော်တမိသားစုလုံးအဲလုံးဝအကုန်လုံးစိတ်မကောင်းဝိုင်းဖြစ်ကြအဲ့လိုမျိုးအဲ့လိုမျိုးအထိပါပဲဟုတ်အမှန်တိုင်းပြောမယ်ဆိုလို့ရှိရင်တော့အဲအဓိကကတော့ပေါ့နော်ဂျက်စီရဲ့ဒီလိုမျိုးစိတ်သက်ခွန်အားတွေကအစာပြောင်းလဲပေးနိုင်လာတော့ဒီပြိုင်ပွဲအဲ့ဒီ The Modern Academy မှာကလေးကဂျက်စီရဲ့စိတ်ကလုံးဝပြောင်းလဲသွားတာပေါ့နော်အဲ့လိုမျိုးဖြစ်သွားတာစိတ်ကလေ
ဟိုအရင်တော့ကျတော့စိတ်သက်ကနုရဲဟိုခလေးရမ်းဆန်တာပေါ့လေမိဘကကျတော့တစ်ချိန်လုံးတော့အခုချိန်ထိတောင်မှခလေးလေးလိုပဲထားတာဆိုတော့စိတ်ကလည်းလည်းမရင်ကျက်သေးဘူးအော်နောက်ပိုင်းမှာကျတော့ကိုတယောက်တည်းပြဿနာဖြစ်လာပြီဆိုလို့ရှိရင်အရင်တော့ကျတော့မိဘကိုအားကိုးတယ်တငယ်ချင်းကိုအားကိုးအဲ့လိုမျိုးအားကိုးခြင်းသိရှိရပေါ့နော်ဆိုတော့အမြဲတမ်းလည်းအဲ့လိုမျိုးတယောက်တည်းကိစ္စဆိုလို့ရှိရင်တယောက်တည်းဖြေမရှင်းရတဲ့သူဆိုတော့လေနောက်ပိုင်းကျတော့ဘယ်လိုစိတ်ထားလဲဆိုတော့အရာရာကိုကိုတယောက်တည်းလို့ပဲတွေးထားပြီးတော့ပဲကိစ္စပဲလာလာဒီတယောက်ကိုတယောက်တည်းကပဲအကောင်းဆုံးရင်ဆိုင်ဖြေရှင်းနိုင်ရမယ်ဆိုရယ်စိတ်ထည့်လိုက်တဲ့အခါမှာအရာအလုံးကအဲ့လိုရင်းကျက်တည်ငြိမ်သာနဲ့အဲ့လိုဖြတ်တန်းနိုင်မယ်ပေါ့ဟုတ်miss ကကျတော့ Jesse 2015 model ဆက်လုပ်တော့ကတော့ international miss international ပြိုင်ဘူးတယ်ပြီးတော့ miss world ပြိုင်ဘူးတယ် miss world တော့ကွဲကြည့်တော့ပြိုင်ဘူးတယ်ပေါ့နော်အဲ့တော့ကျတော့ခလေးဆိုတော့အဲ့လိုမျိုးနေရာလဲဟိုပါပေါ့ top 20 TV ရောက်ခဲ့တယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးနည်းနည်းလေးအသက်တစ်ခုရောက်လာတဲ့အခါမှာကျတော့တကယ်ချင်းနေရောမိတ်ဆွေရောပေါ့နော်အဲဒီ miss oka ကြီးကိုဆက်လွန်လိုက်ပြီလားမချွိုင်းကျင်တော့ဘူးလားအဲ့လိုမျိုးတော့မေးကြပါရဲ့ဟိုအဲ့လိုမျိုးကြတော့ကိုကပြန်ပြောပါရဲ့တဲ့မလားအသက်အရွယ်ကအသက်အရွယ်တစ်ခုရောက်နေပြီလေမချွိုင်းကျင်တော့ဘူးလို့ပြောလဲနောက်ဆုံးပွဲလေးတစ်ပွဲတော့မပြိုင်ရှင်ဘူးလားပေါ့နော်ဒါပေမဲ့ဟိုစဉ်းစားနေရပြိုင်လဲပြိုင်ရှင်တယ်ဟိုပြိုင်လဲလို့ရှင်လဲအဲ့ဒီထန်းလေးကိုကိုခံနိုင်မှမလားပေါ့နော်ဘာလို့ဆိုပြန်ပြိုင်မယ်ဆိုလို့ရှိရင်ကျေးဇူးဟိုတိတ်တိတ်ချာချာ train ပြီးတော့မှပြန်ရှင်တဲ့အတွက်ကြောင့်မဟုတ်လို့အဲ့ဒါကြောင့်နည်းနည်းလေးစဉ်းစားနေရပြိုင်သင့်မပြိုင်သင့်ပေါ့